ဝါဒနာအရင်းခံကြောင့်မိဘအမွေကိုစက်ခံယူရင်းလောကီလောကထဲကိုတာရင်းတရာဝင်ရောက်လာခဲ့ပါတယ်ထို့သို့ဝင်ရောက်လာခဲ့ရမှာယခုဆိုတိုင်းနယ်ပြည်နယ်ရွှေတိုက်စုနှင့်ရိုးရအောင်နှံစုကိုပါရရှိခဲ့ပြီးဖြစ်ပါတယ်အောင်မြင်မှုတွေတရရည်နဲ့တိုးတက်လာတဲ့လောကီကစားသမားတာရင်းရဲ့ဘဝဆက်ကြောင်းကိုကျွန်တော်တို့ MNC အဖွဲ့သားများကယခုလိုပဲတွေ့ဆုံမေးမြန်းခဲ့ပါတယ်ဟုတ်ကျွန်တော်ကတိုက်ကြီးမျိုးပေါ့ကျွန်တော်ဗော်ဒီကုန်းရက်ကွက်မှနေပါတယ်ကျောင်းအဖေလက်ဝဲထိုးတာတော့အဲကျွန်တော်ငငယ်တော့ဝါသနာမပေါဘူးမပေါဘူးဆိုတော့အဖေထိုးလို့ရှင်ပိတ်သိမ့်ပြီးပြန်လာသွေးတွေတန်နေတဲ့ဆိုကြည့်ရတာအဆင်မပြေလို့ဟိုငါကြည့်လိုက်ရင်လက်ဝဲမထိုးဘူးအမေကလည်းနားချအမျိုးတွေကလည်းနားချမထိုးဘူးဆိုပြီးလှုပ်တာအဲအဖေဆုံးကတော့ဆရာကမဝင်ကကျောင်းဒီမွေးသားမယ်ပေါ့ဟိုကပညာလဲဆုံးကန်းတောင်တင်ပေးမယ်တဲ့ဒီလက်ဝဲလည်းမထိုးကန်းတင်တော့တင်ရမယ်လို့ပြောတာအမေတွေကထားခဲ့ရင်ဟိုအကျောင်းလဝိတ်ပြန်ထိုးမှဆိုပြီးတော့ခေါ်ရတဲ့အချိန်အဲ15နှစ်လောက်မှအဲကိုဖန်တွေ့လို့ကိုဆိုးလင်းလို့အရင်နာမည်ကြီးရင်ကိုထွန်းထွန်းမင်းတို့ဟိုနေ့ပြဆိုတော့လဝိတ်ပွဲကြီးပြီးတော့မနေနိုင်တော့အဆရာရှာတော့အဲတိုက်ကြီးကကျွန်တော်အဖေတကယ်ချင်းဆရာမင်းဆိုရင်တည်းတော့အာမင်းငရင်းသားလားဆိုတော့ကျွန်တော်တင်ပေးမယ်လေလာဆိုအဲ့ဒါမှကျွန်တော်စပြီးတော့တင်ပြတာပေါ့ကျွန်တော်16နှစ်လောက်ကစပြီးတော့လဝိတ်တင်တာပေါ့အဲ့မှာဆက်16နှစ်လောက်မှာအဲနှစ်ပွဲလောက်ထိုးပြီးတော့ကျွန်တော်ဒီဘက်ကလပ်မှာမရှိကျွန်တော်ဒီတိုင်းကျွန်တော်ဆရာဆွန်ရဲ့ခေါ်လို့အဲ့တိုင်းစထိုးခဲ့တယ်အဲ့တုန်းကအိုးအရင်တော့ဆရာဆွန်ရဲ့အိုးအရင်တော့ပြတ်သွားတဲ့ကလပ်တော်ဝမ်းဆိုပြီးတော့အဲ့လိုကျွန်တော်နာမည်ပေးပြီးတော့ထိုးတာပေါ့အဲ့တုန်းကကျွန်တော်နာမည်တားတိုင်းမဟုတ်ဘူးဒိန်းဒိန်းဆိုပြီးတော့ကျွန်တော်ပေးပြီးတော့ထိုးခိုင်းတာခင်ဗျဟုတ်ရန်ကုန်တက်လာတော့ဟိုကို့အဖေတွေနေခဲ့တဲ့ကလပ်ကိုပဲလာချင်တာဟုတ်ဆရာတွေနဲ့လည်းငငယ်ကသွားလေမကိုးတွေပေးနေတော့အဲ့ကလပ်ကိုပဲလာမယ်ဆိုလားဒီရောက်တော့ကလပ်ကပြတ်နေပြီပြတ်နေတော့ဘေးကလပ်ကိုလိုက်ပို့မယ်တဲ့ဆရာတွေကအဲဘေးကလပ်မှာမသွားချင်ဘူးလို့ကျွန်တော်ဒီမှာပဲအောင်မြင်အောင်လုပ်မယ်လို့ဆရာတို့ပြောပြီးတော့ကျွန်တော်ဘေးမှာအဲတာယာဆိုင်မှာအဲအလုံးဝင်လုပ်တယ်တာယာဆိုင်ကကိုငယ်စုကလည်းသူကအရင်တော့လက်ဝိတ်တမပဲအဖေတို့နဲ့တက်ကလပ်တဲ့အဖေတငယ်ချင်းဆိုတော့သူကကျွန်တော်အလုံးတိတ်မခိုင်းလုံးတိတ်မခိုင်းသူကနေပါကူလို့ရုံတော့ပဲပြီးရင်ကျွန်တော်မနက်ပိုင်းအမှအလုံးလုံးပြီးနေ့လယ်ကျရင်ထွင်ရင်သွားစင်းညနေပိုင်းထွင်ရင်သွားစင်းညကျရင်တခါအလုပ်ပြန်လုပ်အဲ့လိုမျိုးကျွန်တော်လုပ်ခဲ့အဲ့လိုမျိုးတစ်ဖေးဖေးနဲ့မှဒီဆရာနမန်းစရာဂိတ်ဆောင်ပြီးကျွန်တော်ခေါ်ရမယ်ဆိုပြီးတော့ဂိတ်ဆောင်ပြီးကျွန်တော်ကိုကြွေးတယ်ကြွေးပြီးတော့ကျွန်တော်ကိုမွေးတာအဲ့လိုကနေဒီဖိုးရတာပြန်ဖြစ်လာတော့ဘယ်လိုပြောရင်ဒီလက်ဝဲကိုအမျိုးတွေကတင်နာတော်မှလက်သက်မခံကြဘူးကျွန်တော်ကိုပြန်ပါသွားမှသူဖေးသွေးပါမှသူလို့အဖေကလည်းလက်ဝဲထိုးရတယ်ဆိုပြီးတော့အဖေလိုမျိုးဖြစ်ကြမှာဆိုတော့အဲဒီလက်ဝိတ်တင်တာတော့လက်သက်မခံကြဘူးကျွန်တော်လက်ဝိတ်ထိုးမယ်ဆိုတော့ကျွန်တော်ဘွင်းဆုံးအဲဒီမော်တော်ပီကတဲ့ထဲရဲတဲ့ထဲရဲတဲ့ဝင်ရမှာဆိုတော့ကျွန်တော်ဒူကောင်းမှတက်တူးတွေထိုးလိုက်အာတခါထပ်ပြီးစစ်တက်တဲ့ထဲမှာလှုပ်စစ်တက်တဲ့မှာကြတော့လည်းမဝင်ရင်ဆိုတော့ကျွန်တော်ရန်ကုန်ထွက်လာတယ်အဲဒီမနေဘူးဆိုပြီးတော့အမေကိုညာလွှင်းရင်ကတော့ပြီးတော့အဲဒီအဝတ်စားတော့ဆွဲပြီးထွက်လာထွက်လာပြီးတော့မှဒီဆရာကြီးချီရောက်ပြီးတော့မှထိုးတယ်ဘယ်သူမှအခုချိန်ထိတော့သဘောမတူကြသေးဘူးတရားမှအကုန်နားခိုင်းနေကြတော့အခုချိန်ပြန်သွားလို့ရှိရင်တော့36ပွဲရှိပါပြီပွဲအားလုံးပေါ့ကျွန်တော်73ပွဲမြောက်မှာတိုင်းနယ်ပြည်နယ်ရွှေရခဲ့တယ်ပေါ့ဟုတ်အဲ့လိုမျိုးရှုံးပွဲလည်းရှိတယ်ခင်ဗျရှုံးပွဲ3ပွဲရှိတယ်ဟုတ်အနိုင်က16ပွဲရှိတယ်ကျန်တဲ့ဟာတရေပေါ့ဟုတ်အားမတော့ထူးထူးပြောမလို့အမေကတော့အရင်တော့သဘောခုနောက်ပိုင်းတော့အမျိုးတွေလည်းသူကသူနားလဲလာဒီဝါသနာပါတာတားလို့မရဘူးဆိုတော့ဒီကျွန်တော်ဒီမျက်နှာတွေပဲအရင်ပွက်ထိုးလို့ထိခိုက်မှုတွေရှိနေလို့ချင်းကျွန်တော်မပြန်ဘူးဒီမှာပဲနေတယ်ပြောင်းအောင်ကုတယ်အဲအယောင်တွေပဲကြာနေပင်ကိုယုံလေးထွက်ပြီဆိုတော့မှအိမ်ပြန်တယ်အဲ့လိုဆိုတော့သူတို့လည်းတိတ်ပြီးမပြောဘူးငါသားထိုးတာငါတူထိုးတာဒီလောက်ထိခိုက်တဲ့ဘာညာမရှိဘူးထင်အောင်ထိုးထိုးပြီးတန်းပြန်လို့ချင်းသူတို့လည်းမြင်ရစိတ်မချမ်းသာဘူးကိုလည်းနေရထိုင်ရလည်းခတ်တယ်ကျွန်တော်နောက်ဆုံးထိုးသက်ခဲ့တာဆိုဒီကြိုက်ကောက်အွန်လိုင်းပေါ့ကြိုက်ကောက်အွန်လိုင်းပွဲမှာကျွန်တော်အွန်လိုင်းရပြီးတဲ့ဘေးပွဲတွေစာချုပ်လာတယ်စာချုပ်ချုပ်တယ်ဆေးငွေတွေရတယ်ပွဲထုတ်ကနေအဲ့ဘနဲ့နှစ်ရက်အလိုကြကမှအကုန်ပွဲတွေကပြတ်သွားတယ်ဟုတ်ဘယ်ကွယ်ဒီဟိုကေဗီနယ်ဘက်တွေနယ်ဘက်တွေကအွန်လိုင်းကြတော့ဒီကစားသမားတက်တာတယ်ပေါ့ဒီတချီတို့ပြီးအောက်စင်တာပြီးတော့မှသုံးကြည့်ပြီးတော့မှရှင်ပြိုင်ဟိုဒီဘက်ကဟာကြတော့အရှုံးနိုင်မြန်မြန်ပေါ်တယ်ပေါ့ဟိုဘက်ဟာကြတော့နည်းနည်းကြာတယ်ကစားသမားတို့နည်းပိုတက်တာတယ်ပေါ့အဲ့လိုမျိုးပဲကွာခြားပါတယ်ဒီအဲ့တော့ဒီဟိုကင်ပြည်နယ်ဘက်မှာကျွန်တော်အွန်လိုင်းသွားထိုးတော့ကျတော့သူကဒီဟိုရှေ့တုန်းကနီးစနစ်အတိုင်းပေါ့ဒီ
ထိုးတယ်ထိုးလို့ထိွားတယ်ကစားသမားခဏနားမယ်ဆိုစင်နာပြီးသုံးကြီးတုံးကအောက်စင်နာပြန်တက်ထိုးအောက်စင်နာပြန်တော့သုံးကြီးပြီးတော့မှနောက်ပိုင်းရေကုန်လို့လစ်တယ်ဒီကျွန်တော်တို့ဒီရန်ကုန်ဘက်ကအောင်လံပွဲတွေကြတော့ဒီအခုနီးစနစ်ပထမသုံးကြီးကိုနီးစနစ်အသက်ဒီယခုလက်ရှိနီးစနစ်အသက်တိုင်းမှာသုံးကြီး3မိနစ်ထိုး2မိနစ်နာသုံးကြီးထိုးထိုးပြီးနောက်ဆုံးကြီးကိုပိုအာမကူရေမရှူနိုင်ဝက်လွတ်အဲ့လိုမျိုးအရှုံးနိုင်လွတ်တယ်ခင်ဗျာကျွန်တော်ကျေကပဲရတဲ့ဒီကျွန်စူးစမ်းပါကျွန်တော်ကိုတန်းမှာကိုချန်ပီယံဖြစ်ရပြီခင်ဗျကိုတန်းမှာကိုလက်ရှိတဲ့ဝေတန်းဘယ်ဝေတန်းရော63ဝေတန်းဆိုလဲ63ဝေတန်းမှာကပဲရချန်ပီယံဖြစ်ရမယ်69ရောက်လဲ69ဝေတန်းမှာအဲ့လိုမျိုးဟိုကချန်ပီယံဖြစ်ရမယ်အဲ့လိုမျိုးစိတ်ကူးတာခင်ဗျဘယ်တန်းရောက်ရောက်ရောက်တဲ့တန်းမှာကိုကချန်ပီယံဖြစ်နေရမှာဟုတ်ဟိုကျွန်တော်အဖေဆုံးသွားတာကျွန်တော်အသက်17နှစ်မှာဟုတ်ကျွန်တော်6တန်းဖြည်ပြီးတော့ကျွန်တော်ဆုံးအဲ့အဖေဆုံးသွားဆုံးသွားကျွန်တော်အဖေမတရားပွဲဆိုကျွန်တော်တိုက်ကြီးခမ်းမှမှာထိုးတဲ့ပွဲသူရဲ့ကျွန်တော်အဖေနဲ့ထိုးတဲ့ဟိုဦးလေးနာမည်တော့မသိတော့ဘူးအဲ့တိုက်ကြီးအင်္ဂလာပွဲမှာအဲ့ခမ်းမှမှာဖြေထိုးတာတုံးကြီးမှာနိုင်သွားအဲ့ပွဲပဲအမှန်ရပါအဖေကတောင်းတော့လက်ဝိတ်ပွဲတွေမခေါ်ဘူးဟုတ်ရှိရတိုက်ကြီးမှာရှိတယ်ကျွန်တော်အိမ်မှာအဲ့အဖေရရတဲ့စုတွေကများတယ်ဒီဆွဲပြားတွေဆိုလဲ၄၅၆ခုလောက်ရှိတယ်အွန်လိုင်းတွေဆိုလဲအွန်လိုင်း၄ခုလောက်ရှိတယ်ဒီစုကိုနေတစိမ့်ဟုတ်တိန်းထားတော့မယ်သူများအခုဟိုဟာဗောအဲ့ဒါတကယ်ပြောမျိုးကိုကိုကျော်ဆောင်ဝင်းတို့ဘာလို့တားထူတဲ့ဖေးကနောက်ကလိုက်ရအဲ့လိုမျိုးကိုယ်တိုင်မျိုးကျွန်တော်တကယ်အားကြတယ်ဗောကိုဖေးလဲကိုဖေးသာရှိခဲ့ရင်ဗောအဲ့လိုမျိုးဆိုတဲ့အတွေ့နဲ့တခါကျရင်လဲဝမ်းနေမိတယ်တခါကျရင်လဲကိုအဖေနာမည်အရှင်ကြောင့်ကိုကိုဆရာတွေကတည်ရောဒင်းရဲ့ตาตาရင်းဆိုပြီးတော့အဲ့လိုမျိုးဒီအဲ့အတွက်ကို့ဖေကိုလည်းကိုတကယ်လေးရလေးစားတယ်ကိုဖေရှိနော်ကိုကောင်းတာကိုကျွန်တော်မှမရှိဘူးကအမေတယောက်ကျွန်တော်တယောက်နှစ်ယောက်တည်းအမေဘာမှစိတ်မကူပါနဲ့ဒီအလုံးကကျွန်တော်တို့ကြာနေသားကြနေပြီကိုနာလာကျင်တိုင်းလည်းနေသားကြနေပြီကျွန်တော်အမေတို့ပဲစိတ်ကြည့်တာကိုမေဘယ်အခုကျွန်တော်ထိုးတက်နေတာဆိုလဲကျွန်တော်အမေအတွက်ပဲကျွန်တော်မေရှေးရေးကိုကအသက်ကြီးရခြင်းကောင်းမွန်နေနိုင်အောင်ပဲကျွန်တော်ထိုးတက်နေဟုတ်ယခုလက်ရှိကိုဗစ်ကာလမှာပွဲတွေမရှိတာကြောင့်တာရင်တယောက်ဘလို့အခက်ခဲတွေကြုံတွေ့နေရလဲဆိုတာအခုလိုပဲမေးမြန်းထားပါတယ်ကျွန်တော်ကိုဗစ်ကာလမှာတော့အချိန်မဲဆင်းရတော့ဆရာတွေကထင်နေလဲဆင်းကျန်တော့သူညီမစားအရင်ကလပ်မှာအချိန်လေးနည်းနည်းသောက်နေဆူရတော့အဲဒီလိုနဲ့လှုပ်ထွက်လို့ကျွန်တော်တရားတိုင်းနေရတယ်လို့ဘုံလုံးရတဲ့ပတ်ဆောင်ပြန်ပြီးကလပ်စားလေးပြန်တဲ့ပြီးဆိုပြန်ပြန်ချင်းအဲတိုင်းကျွန်တော်လေးပတ်လာတော့ဟုတ်သုံးနေကမှာဆိုလက်နေတဲ့လိုက်ခံအဲဆိုအဲစတန်နာဟိုသင်္ဘောသိမ်းမှာတော့ပုံစံခဲ့ရတယ်အခုကျွန်တော်မိကလုပ်ခဲ့တယ်ဟောပြိုင်ပွဲတွေဖြစ်လာတော့အကောင်းဆုံးပြင်ရမှာအခုလက်ဖြင်းရမပြည့်ဘူးတောက်ချောက်လုပ်နေတာဆိုကျောင်းဝင်းနေဖြစ်ပါလိမ့်မယ်ဒီကောင်တော့ကျွန်တော်အပိနေပေးတဲ့ဒီဆက်ပြီးအပိပါကျွန်တော်အကောင့်ကိုပြန်ချက်ပြီးစူးစမ်းပြင်ပါမယ်ဒီတဲ့ကောင်လည်းစူးစမ်းတော့ပါမယ်